ကိုစန်းချေအမလေးချစ်ကပြောင်းနေကိုချစ်ပဲခေါ်ရမယ်အဲ့တော့ကျွန်တော်လည်းပဲကျွန်တော်ကိုစမ်းချစ်တော့မခေါ်ခါပဲကျွန်တော်လည်းကိုစမ်းလို့ပဲခေါ်ခါတယ်စမ်းလို့ပဲကြိုက်တယ်ဟိုကနောက်ချစ်လို့တော့မကြိုက်တော့ ဘာဖြစ်လို့အဲ့လူများတော့သူတို့ကကျွန်တော်ပြောတာကိုစမ်းချစ်တော့သူကပြောတာစမ်းတော့မရှိပြရအဒီရှိပါရကျွန်တော်အဲ့ချက်အမေအခုစမ်းမချစ်ဘူးနော်အဒီချစ်မှာအများကြီးပဲအောင်မှာယုံကြည်သူဖြစ်သွားရင်ချစ်သူတွေကဝိုင်းဝိုင်းလေလားဟာလေလုယာโอเคကိုစမ်းချစ်အရင်တော့ဘာသာကိုးကွယ်တယ်ကျွန်တော်ဗုဒ္ဓဘာသာကိုးကွယ်ဘုရားဘာသာကိုးကွယ်တယ်ဟုတ်ပြီအခုဒီနေ့မနေ့ကိုစန်းချေဗာရိစာခံရနော်ဟုတ်ကဲ့ဟိုဗာရိစာခံယူတော့ပြီးတဲ့ခါမှာကိုစန်းချေဗာရိခံစားကျွန်တော်ဗာရိခံစားတော့ကျွန်တော်စိတ်မှာအားလုံးတော့လွတ်လပ်တယ်ဘာမှကျွန်တော်အပြေးခေါ်လို့ဒီဘာမှတော့အပူရောဂါလည်းမရှိဘူးနောက်တစ်ခုကကျွန်တော်မှာအရင်ကဒီလုံငယ်လောက်3လ4လတော့ရှိတဲ့ပြဿနာတွေလည်းကျွန်တော်အခုဒီလောလောဆယ်ဆယ်မှာကျွန်တော်အားလုံးကိုကျွန်တော်ရှင်းလင်းတယ်ကျွန်တော်ဘာမှကိုကျွန်တော်ခံလာမှုဆက်ခံလာမှုမရှိတော့ကျွန်တော်အကုန်လုံးလွတ်မြောက်ခြင်းခံစားဟုတ်ကဲ့ဟုတ်တယ်နော်ပေါ်ပါသွားပြီအားလုံးလွတ်မြောက်သွားပြီဟုတ်ပြီနော်ဟိုယေရှုပြတော်ပြောဘယ်နှစ်ထိကိုယ်ပဲအဲ့ဒါကျွန်တော်ဘယ်နှစ်ထိကိုယ်ပဲလဲတော့ကျွန်တော်ဒါမှအပိကြံပြောတာဟုတ်ကျွန်တော်ဒီနေ့မှာကျွန်တော်ရှိတာကကျွန်တော်တက်လုံးကိုယ်ကိုရမယ်လို့ဟာလေလုယာဟာလေလုယာဟာလေလုယာဒီအတင်းတော့ဆရာကုပ်ဒီဆရာမမလာတော့မသိဘူးဆရာကုပ်ဆရာကုပ်ဟုတ်လားကုပ်ကျွန်တော်မလည်းနော်ဆရာမခုလာခေါလာမသိဘူးဟုတ်ကဲ့ဒီရာအားလုံးကိုကျွန်တော်တော့လာပူနေအောင်ဖြေတော့ကိုကြီးရအာမင်အဲ့တော့ဒီတင်းတော့ပွဲစီဒီကျေးဇူးတင်ကျွန်တော်အားလုံးကိုကျွန်တော်ဒီလိုအားလုံးကျေးဇူးတင်ပါတယ်ဟာလေလုယာအာမင်ကျေးဇူးတင်တယ်ကျေးဇူးတင်ပါစေ